င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ18ရက်နေ့အတန်လွင့်အစည်းအဝေးတွေကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစည်းအဝေးတွေကိုည9:15မိနစ်ကနေ9:00ခွဲအထိ 920m 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျွန်မအမိပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းတန်ရံမြို့နယ်တဲကကမင်းရွာမှာရှိတဲ့အထက်တန်းကျောင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကိုကန့်တက် MNDAA တပ်တို့အကြားဘသူကစီမံခန့်ခွဲမယ်ဆိုတာမျိုးအငင်းပွားနေပါတယ်။အိန္ဒိယနိုင်ငံမဏီပူပြည်နယ်အင်ဖာအချင်းထောင်ထဲမှာထိမ့်သိမ်းခံနေရတဲ့မြန်မာဒုက္ခသည်28ယောက်ကိုမြန်မာနိုင်ငံကိုအတင်းကျပ်ပြန်မပို့ရေးမနေ့ကအစာငတ်ခံဆန္ဒပြခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဗမော်မြို့နယ်တဲကတင့်ကားတစည်းဖြစ်စည်းခံရတဲ့နေရာမှာတိုက်ပွဲတွေဘာကြောင့်ဆက်ဖြစ်နေတာလဲအရက်သားတွေထူထပ်တဲ့နေရာမှာတိုက်ပွဲတွေမဖော်ဆောင်ကြဘူးမွန်စစ်ဆောင်ကူညီရေးအဖွဲ့တွေကပန်ကြားလိုက်တဲ့အကြောင်းသတင်းပေးပို့ချက်နဲ့နေရက်ကိုပြန်ကြတဲ့မွန်ကရင်အစက်ဒေသဂျိုင်းမြစ်ဝမ်းဒေသခံတွေဟာဘလို့မျိုးအခက်အခဲတွေနဲ့ကြုံနေရသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းတန်ရံမြို့နယ်ထဲကကမန်းချေးရွာမှာရှိတဲ့အထက်တန်းကျောင်းကိုကချင်လူလိုက်ရေးတပ်မတော် KIA နဲ့ကိုကန်တက် MNDA တို့အကြဘသူကစီမံခန့်ခွဲမယ်ဆိုတာအငင်းပွားနေတယ်လို့ကမန်းဒေတာခဏ်တွေကပြောပါတယ်။ဇွန်လ17ရက်နေ့ကမန်းချေးရွာမှာရှိတဲ့အခြေခံမြညာအထက်တန်းကျောင်းကို KIO KIA အစိုးရအောက်ဖွင့်ဖို့ပြင်ဆင်နေချိန်ကိုကန်တက်ဖွဲ့ကရောက်လာပြီးကမန်းအထက်တန်းကျောင်းကိုကိုကန်လက်အောက်မှာသာဖွင့်ဖို့လာရောက်တားမြစ်ခဲ့တာလို့ဆိုပါတယ်။အဲ့ဒီနောက်ဇွန်လ17ရက်နေ့ကစပြီးရဲကြေးတာဝန်ခံတွေပါဝင် KIO KIA ဘက်ကမြို့နယ်အုပ်ချုပ်ရေးမှူးအဖွဲ့နဲ့ကိုကန်တက်တို့အကြဆွေနွေးညှိနှိုင်းတာတွေလုပ်ခဲ့ပေမဲ့နှစ်ဖက်တက်တို့အကြဆုံးဖြတ်ချက်မချနိုင်တာကြောင့်မြို့နယ်အဆင့်ကနေဌာနချုပ်ကိုတင်ပြထားဆဲဖြစ်တယ်လို့ဆိုပါရဲကမန်းကြီးရွာဟာလာရှိုးကနေမိုင်အားဖြစ်နေရာဝင်းကျင်ဝဲတဲ့နေရာမှာရှိပြီးအိမ်ခြေ900ဝင်းကျင်ရှိတဲ့ရွာဖြစ်ပြီးတော့ကချင်ရှမ်းတရုတ်လူမျိုးတွေနေထိုင်ကြတဲ့ရွာဖြစ်ပြီးအထက်တန်းကျောင်းဖွင့်လာတာဟာခေတ်ဆက်ဆက်ရှိခဲ့ပြီလို့ဒေတာခန်တွေကပြောပါရဲတရုတ်အများစုနေထိုင်ကြတဲ့ဘက်မှာတရုတ်စာတင်ကျောင်းလည်းတန်းကျောင်းထိတင်ကြနေတာဖြစ်ပြီး KIO KIA အုပ်ချုပ်တဲ့ဘက်မှာတော့အထက်တန်းကျောင်းရှိတယ်လို့သိရပါတယ်။အဲ့ဒီအထက်တန်းကျောင်းကို KIO KIA နဲ့ NUG ချိတ်ဆက်ပြီးကျောင်းဆရာမဆေးဦးခန့်ထားပြီးတဲ့အပြင်ကျေးရွာတွင်ငကိုရှိရင်ဆွဲ CDM ဆရာမတွေနဲ့တင်ကြဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။အိန္ဒိယနိုင်ငံမဏီပူပြည်နယ်အင်ဖာအချင်းထောင်ထဲမှာထိမ့်သိမ်းခံနေရတဲ့မြန်မာဒုက္ခသည်28ယောက်ကအိန္ဒိယအစိုးရအနေနဲ့သူတို့ကိုမြန်မာနိုင်ငံတည်းအတင်းအကျပ်ပြန်မပို့ရေးမနေ့ကဇွန်လ16ရက်နေ့ကအစာငတ်ခံဆန္ဒပြခဲ့ကြပါတယ်မြန်မာနိုင်ငံကိုပြန်ပို့ရင်မတရားအဖမ်းဆီးခံရမှာနဲ့စစ်မှုထမ်းရမှာတွေအပြင်မြန်မာပြည်တွင်းမှာပြန်စရာအိမ်မရှိတော့တာတွေကြောင့်အိန္ဒိယနိုင်ငံမှာပဲပြန်လွတ်ပေးဖို့ကိုတောင်းဆိုထားကြပါတယ်စစ်ကောင်စီရဲ့အာဏာသိမ်းမှုအလွန်တိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံဘက်ကိုထွက်ပြေးခိုလုံနေကြတဲ့ပြည်သူတွေတဲကစာရွက်စာတမ်းအတူပြုလုပ်မှုနဲ့တရားမဝင်နေထိုင်မှုတွေကြောင့်ဖမ်းဆီးခံရတဲ့သူမြန်မာနိုင်ငံသားတွေကိုတော့မဏီပူပြည်နယ်အစိုးရကမြန်မာဘက်ကိုပြန်ပို့နေတာလည်းဖြစ်ပါတယ်ကချင်ပြည်နယ်ပူတအိုမျိုးဖက်တက်မဲ့ကုန်ပစ္စည်းတင်ကားတွေကိုစစ်ကောင်စီနဲ့ KIA ဘက်ကစစ်ဆေးပြီးတပ်ဖွဲ့ပြီးတပ်ဖွဲ့တက်ခွင့်ပြုနေပြီလို့ကာဒမတအူစီကနေသိရပါတယ်လက်ရှိချိန်မှာတော့တင်ဆောင်မဲ့ကုန်ပစ္စည်းစင်းတွေကိုနှစ်ဖက်တက်ရဲ့သက်ဆိုင်ရာအဖွဲ့အစည်းနဲ့ရဲ့ဂျူတင်စင်းပေးပို့ထားရပြီးတက်ခွင့်ပြုမှတတုပ်ပြီးတတုပ်တက်ရတယ်လို့လည်းဆိုပါတယ်နလနီပါပိတ်ထားလိုက်ရတဲ့မြစ်ကြီးနားပူတော်ကိုဂါလန်ပိုင်းကနေကုန်ပစ္စည်းတွေတင်ပို့ဖို့အတွက်နှစ်ဖက်အဖွဲ့အစည်းခွင့်ပြုချက်နဲ့ကား14စီးကိုဇွန်လ10ရက်နေ့ညနေပိုင်းတုန်းကပထမတုပ်အဖြစ်တက်ခွင့်ပြုပေးခဲ့တာပါအဲ့ဒီနောက်ဇွန်လ16နေ့မှာတော့73စီးတည်တဲ့ယင်တီးတန်စစ်စီးကိုတက်ခွင့်ပြုလိုက်ပြီးဒီကနေ့မှာတော့ကားအသေး9စီးထပ်မံထွက်ဖို့ရှိတယ်လို့ကာဒမားတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကို
ော့ဂရိတ်မြို့နယ်ထဲမှာပူပေါင်းတက်ဆွဲနေထိုင်ကြတဲ့မွန်ငင်းချင်းဤတပ်ဖွဲ့နဲ့စစ်ကောင်စီစစ်ကြောင်းတွေဟာဒေသခံတွေရဲ့နေအိမ်တွေကနေရွှေငွေပစ္စည်းတွေအပါအဝင်ဆိုင်ကယ်ကားတွေကိုယူဆောင်ပြီးတော့ရောင်းချနေကြတယ်လို့ဒေသခံတွေကပြောပါတယ်ပြည်သူတွေရဲ့နေအိမ်တွေကနေရွှေငွေဖုန်းဆိုင်ကယ်တွေကိုယူသွားတဲ့အပြင်မိန်းကလေးတွေကိုလည်းအာဓမပြုကျင့်တာတွေရှိနေတယ်ဆိုတော့စွပ်စွဲချက်တွေလည်းရှိနေပါတယ်ပြီးခဲ့တဲ့မတ်လနဲ့မေလတုန်းကဆိုရင်စစ်ကောင်စီရဲ့ကြီးရည်လေးပူပေါင်းပြီးတော့ရွာတွေတဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တရဏာနဲ့ဓမ္မသက်ရွာတွေမိလောင်ပျက်စီးခဲ့ပြီးကော့ဘိန်ကော့ပေါ့ဖျားကုန်းရွာတွေဘက်ကိုစစ်ကောင်စီတပ်နဲ့မွန်ငင်းချင်းရဲ့တပ်ဖွဲ့ဝင်တချို့ဝင်ရောက်တက်ဆွဲပြီးတော့နေထိုင်ခဲ့တာဒီနေ့အချိန်ထိဖြစ်ပါတယ်။နင်းနိုင်တိုင်းမှာ AP လနဲ့မေလနလအတွင်းတိုက်ပွဲကြောင့်စစ်ပေးသိမ်းရှောင်နေရတူ4300ကျော်ဒေါ်လာတယ်လို့ဆိုပါတယ် FE5 နင်းနိုင်အဖွဲ့ရဲ့အချက်လက်တွေအရတနင်္လာရီတိုင်းမှာစစ်ပေးရှောင်94,000ခန့်ရှိရာကနေအခုဆုံးနာ12ရက်နေ့မှာစစ်ပေးရှောင်4,000ထပ်တိုးလာတာဖြစ်ပါတယ်တနင်္လာရီတိုင်းရေဖြူပုတ်ပင်တရက်ချောင်းထဝယ်မြို့အရှိတောနဲ့ပလောတကြောမှာစွန်လအတွင်စစ်ကောင်စီဘက်ကစစ်ကြောင်းထိုးမှုတွေရှိနေတယ်လို့လည်းအဲ့ဒီဖွဲ့တွေကပြောပါတယ်စစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲကြောင်းလမ်းပိတ်ဆို့မှုဖြစ်ပြီးနောက်ဆက်တွဲအနေနဲ့ကုံစင်းနှုံမြင့်တဲ့အခက်ခဲကိုရင်ဆိုင်နေကြတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်ဗမော်မြို့နယ်အတွင်းစစ်ကောင်စီရဲ့တင့်ကားတစည်းပျက်စီးနေပြီးစစ်ကြောင်းဆက်မသွားနိုင်အောင်တော်လိုင်းရေးတပ်တွေကခုခံနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေတာ9ရက်လောက်ရှိသွားပြီဖြစ်ပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကပြောပြထားပါတယ်။ဗမော်မြို့နယ်ကောက်ချရန်ကျေးရွာမှာစစ်ကောင်စီတပ်ရဲ့စစ်တင့်ကားတစည်းကချင်လွတ်လပ်ရေးတပ်မတော် KIA တပ်တွေရဲ့တိုက်ခိုက်ခြင်းခံရပြီးတော့လမ်းခွလက်တနေရာမှာပျက်စီးနေတာကြောင့်တိုက်ပွဲဖြစ်ပွားနေတာ9ရက်လောက်ကြာမြင့်လာပြီလို့ဒီပင်တရင်တွေကပြောပါတယ်နှစ်လဝန်းကျင်လောက်အထိတိုက်ပွဲတွေရဖြစ်နေတဲ့မုံမောင်းနဲ့မန်စီဘက်ကိုဇွန်လ23ရက်နေ့ပမော်ဘက်ကနေတင်ကားနှစ်စီးနဲ့တက်လာတဲ့စစ်ကြောင်းကို KIA တပ်တွေကကြောတက်သွားလို့မရအောင်ကောက်ကြရန်ကျေးရွာမှာခုခံတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာ KIA ပူးပေါင်းတပ်ဖွဲ့တွေရဲ့ခုခံတိုက်ခိုက်ခံခဲ့ရတဲ့အတွက်မုံမောင်းနဲ့မန်စီဘက်ကိုတက်လာတဲ့စစ်တင်ကားနှစ်စီးတွေကနေတစည်းထိခိုက်ပျက်စီးသွားတာကြောင့်စစ်ကောင်စီတပ်တွေကအထက်ကိုဆက်တက်လို့မရတော့ဘဲဒီကနေ့အထိကောက်ကြရန်ကျေးရွာမှာအပြန်အလှန်တိုက်ပွဲဖြစ်ပွားနေတာဖြစ်တယ်လို့ကန်ရှိတဲ့တရင်းမြင့်နဲ့နီးဆက်တဲ့မန်စီဒေတာကန်တယောက်က KNG ကိုပြောပါတယ်။အေးရဲရဲရဲတိုင်းမတော်ချင်းမတတ်လို့ငွားနော်အဲကောင်ကြရန်တိုက်ပွဲဖြစ်နေတာဟုတ်တယ်။စစ်တင်ကတက်လာတာတစည်းကိုခင်ကတက်ခိုက်ပြစီပေးလိုက်တယ်။တင်ကပြတ်သွားတော့အထက်ကိုတက်လို့မရဘဲကောင်ကြရန်မှာကနေတိုင်းလို့အပြန်အလှန်ပြစ်နေကြတယ်။ခင်ဘက်ကလည်းတက်လို့မရပိတ်ထားပြီးတိုက်နေတယ်။တိုက်ပွဲအခြေအနေကတော့ KIA ပူးပေါင်းတပ်တွေကကောက်ကြရန်ကျေးရွာထဲမှာနေရာယူထားကြပြီးစစ်တပ်ကတက်လာလို့မရအောင်ခုခံတိုက်ခိုက်နေပြီးတော့စစ်ကောင်စီတပ်ဖွဲ့တွေကဗမော်ဘက်ကနေတက်လာတဲ့လမ်းတိုင်းငားမိုင်ကျရိခချောင်းကူးတရအကျော်နားမှာရှိနေကြတယ်လို့ဆိုပါတယ်။လက်ရှိကောက်ကြရဲမှာရောက်ရှိနေတဲ့စစ်ကောင်စီတပ်တွေကတင်ကားပေါ်ကနေမန်စီမြို့ပေါ်နီးတဝိုက်ပတ်ပတ်လေကိုလက်နက်ကြီးတွေရန်တမ်းပစ်ခတ်နေတဲ့အတွက်ပြည်သူတွေရဲ့နေအိမ်တွေလည်းထိခိုက်ပျက်စီးမှုတွေများပြားလာတယ်လို့မန်စီဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်တာက3-4ရက်လောက်တော့ကြာပြီလို့သိရတယ်။ဒါပေမဲ့ပုံမော်မြို့အတွင်းအားလုံးကနေလက်နက်ကြီးတွေတော့ပုံမှန်ပစ်ခတ်နေတယ်။ဖြစ်တာတော့တနေ့ကို3ချိန်လောက်ရှိမယ်။ညတကောင်ရံပစ်တယ်၊ညနေပိုင်းပစ်တယ်၊နက်ပိုင်းပစ်တယ်။ဖြစ်တာကလည်းကောင်ချာရံဘက်ကပဲပစ်တယ်။ကောင်ချာရံကျေးရွာဟာပုံမော်မြို့နယ်ပါပေါင်းကျေးရွာအုပ်စုထဲမှာရှိတဲ့ကျေးရွာတစ်ခုဖြစ်ပြီးတော့တိုက်ပွဲတွေတာဖြစ်နေတဲ့မန်စီမြို့နယ်9မိုင်လောက်အကွာမှာပဲတည်ရှိတာဖြစ်ပါတယ်ခင်ဗျာ။မွန်ပြည်နယ်ထဲမှာအရသာပြည်သူတွေထူထပ်စွာအခြေချတဲ့နေရာတွေမှာစစ်ပွဲဆင်နွှဲတာမျိုးရှောင်ရှားဖို့စစ်ဘေးရှောင်ကူညီရေးအဖွဲ့တွေကလက်နက်ကိုင်အဖွဲ့အသီးသီးကိုတောင်းဆိုထားတာရှိပါတယ်။ဘာကြောင့်အခုလိုမျိုးတောင်းဆိုရတာလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်မှတင်ဆက်ပေးထားပါတယ်။အရသာပြည်သူတွေထူထပ်စွာအခြေချနေထိုင်တဲ့မွန်ဒေသအတွင်းမှာစစ်မျက်နှာပြင်ဖြစ်ရွေးချယ်ပြီးတော့တိုက်ပွဲဆင်နွှဲနေတာကိုရှောင်ရှားဖို့စစ်ဘေးရှောင်ကူညီကယ်ဆယ်ရေးအဖွဲ့တွေကနေလက်နက်ကိုင်အဖွဲ့တီတီထံကိုသတင်းထုတ်ပြန်ကတောင်းဆိုခဲ့တယ်လို့စစ်ဘေးရှောင်ရေးဆိုင်ရာဖွဲ့ဝင်တယောက်ကပြောပါတယ်။ထုတ်ပြန်ချက်မှာပါရှိတဲ့အချက်အရာဆိုရင်အကြမ်းဖက်မှုတွေမတရားထပ်ဖြတ်မှုတွေပြီးစစ်ဘေးရှောင်သူတွေအတွက်ပညာရေး၊ကျန်းမာရေးနဲ့လူမှုကိစ္စတွေဝိုင်းဝန်းဆောင်ရွက်နေတဲ့သူတွေကို
ချင်းချောက်တာမပြုလုပ်ဖို့နဲ့ခိုးဆိုးလူ၌ကျူးလွန်နေသူတွေကိုအရေးယူဆောင်ရွက်သွားမယ်လို့စစ်ဘေးရှောင်ကူညီရေးဆိုင်ရာဖွဲ့ဝင်တို့ကအခုလိုပြောထားပါဗျ။ဒီချက်တွေကိုဒီပုဂ္ဂိုလ်ကြီးရရောပြီးဖြစ်ပေါ့နော်။ဒီပွဲစီရရပြီးဖြစ်ပေါ့။ဘသူကမှလည်းကျွန်တော်တို့မဆိုးလို့ဘူး။ကိုလှုပ်ထားရင်ကိုတိမဲ့ပေါ့နော်။ဒီချင်းချောက်နေတာတွေကိုလည်းကိုလှုပ်ထားရင်တော့ကိုတိမှာပဲ။အဲ့ဒါတွေကိုဟိုဒီပြည်သူတွေမျက်နှာကြည့်ပြီးတော့နောက်နောက်ဖြစ်ဖို့ကိုပဲပြောချင်တာပါဟုတ်။ပေါ်ရှင်တွေကြောင့်နေအိမ်ပေါင်း416လောက်မိလောင်ပြကြခဲ့ရပြီးတော့စစ်မင်းပြင်းနဲ့နေတဲ့မွန်ရော်စစ်တရော်ကတရက်ခံ9000ကျော်ဟာစစ်ဘေးတံကိုတိခဲ့ရတယ်လို့စစ်ဘေးရှံကူညီရဲ့ဖော်ရဲထုတ်ပြန်စာမှာရေးသားဖော်ပြထားပါတယ်။ဒါအပြင်ထုတ်ပြန်ချက်မှာပါရှိတဲ့တိုက်တွန်းတောင်းဆိုထားတဲ့အချက်လက်တွေအရဆိုရင်တရက်ခံတွေရဲ့သဘောဆောင်တာကိုအခြေခံပြီးထုတ်ပြန်ထားတာဖြစ်တဲ့အတွက်မွန်ပြည်သက်ပါတီ NLSPAD ရဲ့ပြောရဆိုခွင့်ရှိသူနိုင်ပညာမွန်ကအခုလိုပြောထားပါတယ်။ဒီတက္ကကဒီပြဿနာတွေရေးမိကဗမာစစ်တပ်တွေပဲဒီနေအိမ်မီလောင်သွားရတာတို့ဒီဒေသခံတွေကိုတရားမဲ့ပြစ်ဒဏ်ခံရပြီးတော့ဒီစင်ငယ်တွေအခုခံရတွေကတော့ဒီဗမာစစ်တပ်တွေလောက်နေတာပေါ့နော်ဒီပြီးတော့သူတို့ကစစ်တပ်တွေလဲဒီခြေရသွင်းနေနေတာတွေရှိတယ်ရွာသေးမှမိခိုးနေတာလည်းရှိတယ်ဒီကြိုးချောင်းတွေကိုလည်းရထားငယ်ကပို့ပြီးတော့နားလည်မယ်လို့လည်းထင်တယ်လက်ရှိမှာတော့ဇမ်းမြစ်ဒေသမှာဆိုရင်စစ်ပဲရှောင်သူတွေနေရပြောင်းဝင်တာအတိအသင့်ရှိနေပြီးတော့ကြည်ရော်တွေမှာစာတင်ကြောင်းတွေဖိထားနိုင်ပေမဲ့လည်းနေရယူထားတဲ့စစ်ကောင်စီတပ်တွေကနေရကနေမဖယ်ရှားသေးဘူးလို့သိရပါတယ်ရှင်။အခုဆက်ပြီးတင်ဆက်ပေးမယ့်သတင်းပေးပို့ချက်ကတော့ကရင်နဲ့မွန်ပြည်နယ်အဆက်ဂျိုင်းမြဝန်ဒေသကစစ်ပဲရှောင်တွေအကြောင်းဖြစ်ပါတယ်။တိုက်ပွဲတွေကြောင့်ဘေးလွတ်ရာကိုတိမ်းရှောင်ခဲ့ရတဲ့မွန်နဲ့ကရင်အဆက်ဂျိုင်းမြဝန်ကဒေသခံပြည်သူတချို့နေရက်ကိုပြန်လာကြပေမဲ့စစ်အကျဉ်းချံပစ္စည်းတွေရဲ့အန္တရာယ်နဲ့နေအိမ်မီးလောင်ပျက်စီးမှုတွေကြောင့်နေထိုင်ရေးအတွက်အခက်အခဲဖြစ်နေကြပါတယ်။တန်လွင် time ကကိုဝိုင်နေကသတင်းပေးပို့ထားပါတယ်။ပရီးမီးယံဒီဇယ်ဈေးနှုန်းဟာပြီးခဲ့တဲ့ဇွန်13ရက်နေ့မှာတလီတာကျပ်2400ဝန်းကျင်သာရှိရာမှာဇွန်14ရက်နေ့ကစတင်ပြီးတလီတာကိုကျပ်2800ဝန်းကျင်ထိတလီတာလင်းကျပ်400နီးပါးဈေးနှုန်းခုန်တက်လာတာပါ73စီဈေးကွက်ကိုတင်းကျုံနိုင်ဖို့စစ်ကောင်စီဟာအရင်ကဒေါ်လာတွေရောင်းချပေးခဲ့ပေမဲ့လက်ရှိမှာတော့ဒေါ်လာလိုအပ်ချက်ကြောင့်73စီတင်သွင်းသူတွေကိုဒေါ်လာမရောင်းပေးတော့ဘူးလို့သိရပါတယ်ပြင်ပဒေါ်လာဈေးတွေနဲ့ဝယ်ယူတင်သွင်းရတာကြောင့်ပရီးမီးယံဒီဇယ်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တို့ကပြောပါတယ်အရင်လောကဆိုအစိုးရကဒေါ်လာရောင်းပေးတယ်လေဒီစီအင်ပို့တာတွေကိုဒီဇယ်တွေကိုရောင်းပေးတာပေါ့နော်ဒီဇယ်အတွက်ကိုသူရောင်းပေးတယ်ဒီဇယ်ဆိုတာကမျိုးလုံးပေါ့ပြည်မြန်ရောဒီရေရိုးဒီဇယ်ရောလေမျိုးလုံးကိုသူရောင်းပေးတယ်အခုကသူကရေရိုးဒီဇယ်ကိုတော့သူရောင်းပေးတယ်ရောင်းပေးတာပေါ့ဒီအစိုးရဈေးနဲ့ပေါ့ဒေါ်လာကိုဒီပြည်မြန်ကိုကြောက်တော့သူအစိုးရဒီနဲ့ဒေါ်လာကိုမပြီးတော့ဘူးပေါ့လေအင်ပို့တာကြီးပေါ့မပြီးတော့သူကပြန်ပါဒေါ်လာကြီးနဲ့ရုံးဝယ်ရပြီးတော့ဒီနေရာတစ်ခါကျော် IC ရဲ့တစ်ခါတက်သွားတာနောက်အပြင်စစ်ကောင်စီမှာဒေါ်လာလိုအပ်ချက်ကြီးမားနေတာကြောင့်ပြီးခဲ့တဲ့ကာလကလေးကဒက်စီမျိုးစား92နဲ့95တင်သွင်းသူတွေကိုဒေါ်လာရောင်းချမပေးတော့သလိုအခုခါမှာတော့ပရီးမီးယံဒီဇယ်တင်သွင်းသူတွေကိုပါဒေါ်လာမရောင်းပေးတော့ဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီနေနဲ့ရိုးရိုးဒီဇယ်တမျိုးတည်းတင်သွင်းသူတွေကိုသာတက်မဲ့ဈေးနှုန်းနဲ့ဒေါ်လာတွေကိုကန့်သက်ပြီးရောင်းချပေးနေပေမဲ့ရိုးရိုးဒီဇယ်သုံးဆွဲမှုများလာပါကအဲ့ဒီရိုးရိုးဒီဇယ်တင်သွင်းသူတွေကိုပါဒေါ်လာမရောင်းချပေးတာတွေဖြစ်လာနိုင်တယ်လို့စစ်သုံးစီလုပ်ငန်းရှင်တွေကသုံးသက်တာပါစစ်သုံးစီတွေကိုစစ်ကောင်စီဘက်ကဒေါ်လာမရောင်းပေးတော့တဲ့အတွက်92တက်စီတစ်ကားလန်လင်းကျက်2600 95 ဒက်စီတကားလန်လင်းကျက်2900ကျော်ထိပေါက်ဈေးနှုန်းရှိနေပြီးရိုးရိုးဒီဇယ်ကကျက်2300ကျော်ဈေးရှိနေတာပါအခုလို73စီတင်သွင်းတဲ့နေရာမှာပြင်ပဒေါ်လာပေါက်ဈေးနဲ့တင်သွင်းနေရတဲ့အတွက်ပြင်ပဒေါ်လာပေါက်ဈေးဆက်လက်မြင့်တက်လာပါက73စီဈေးနှုန်းတွေလည်းမြင့်တက်လာမှာဖြစ်သလိုဒေါ်လာရှားပါးလာပါကလည်း73စီပြက်လက်မှုတွေဖြစ်လာနိုင်တယ်လို့သိရပါတယ်မြန်မာနိုင်ငံမှာတော့73စီဈေးနှုန်းတွေဟာစစ်တပ်အာဏာသိမ်း3နှစ်ကျော်ကာလအတွင်းဈေးနှုန်း၄ဆနီးပါးမြင့်တက်လာသလိုဈေးနှုန်းမတည်ငြိမ်မှုတွေနဲ့ပြက်လက်မှုတွေမကြာခဏဆူဆူဖြစ်ပေါ်နေတာပဲဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။